အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဥရောပချန်ပီယံလိပြိုင်ပွဲဖြစ်တဲ့ Manchester City နဲ့ Real Madrid တို့ရဲ့ Champions League ရှုံးထွက်ဒုတိယအကျော့ပွဲစဉ်တွေကိုတော့ UEFA ကပွဲစဉ်ရွှေ့ကစားဖို့စီစဉ်နေပါတယ်။မူလက Manchester မြို့မှာကျင်းပဖို့စီစဉ်ထားပေမဲ့လက်ရှိချိန်ထိ ဗြိတိန်နိုင်ငံတွင်ကူးစက်ရောဂါတွေကမသက်သာသေးတာကြောင့် UEFA ကဒုတိယအကျော့ကံမဲ့ August လ 9 ရက်နဲ့ 10 ရက်နေ့ပွဲစဉ်ကိုကွင်းရွှေ့ပြီးကျင်းပဖို့စီစဉ်နေတာပါ။ Manchester City ရဲ့နီးပြဖက် Guardiola ကတော့သူတို့ရဲ့အိမ်ကွင်းဖြစ်တဲ့ Etihad မှာမဟုတ်ဘဲပွဲရွှေ့ကံရမယ်ဆိုရင်လည်း UEFA ရဲ့ဆုံးဖြတ်ချက်ကိုလက်ခံသွားမယ်လို့ဆိုခဲ့တာပါ။ Man City ကတော့ပထမကျော် Real Madrid ရဲ့ Santiago Bernabeu မှာ2 ဂိုးနဲ့နိုင်ပြီး Quarter Final တက်ဖို့အခွင့်အရေးကောင်းနေတာလည်းဖြစ်ပါတယ်။ဥရောပလိပြိုင်ပွဲတွေတဲ့ဒိန်းမတ်လိကတော့ကွင်းထဲကိုပရိသတ်တွေကိုဝင်ခွင့်ပြုပြီးဘောလုံးပွဲတွေကိုစတင်ကျင်းပနေပြီဖြစ်ပါတယ်။ဒိန်းမတ်လိမှာတော့ပရိသတ်တွေကို1 မီတာအကွာမှာကြီးဖို့စီစဉ်တဲ့စနစ်နဲ့ပွဲတွေကိုစတင်ပြီးမိတ်ဆက်ခဲ့တာပါ။ဒိန်းမတ်မှာပရိသတ်တွေကိုတတ်မှတ်နှုံထားတိုင်းပေးဝင်ပြီးမကြမီအချိန်ပိုင်းတွင်းမှာလည်းပရိသတ်တွေအပြည့်အဝကွင်းထဲမှာဝင်ရောက်ကြည့်ရှုနိုင်အောင်ကြိုးပမ်းနေတယ်လို့ဆိုတာလည်းဖြစ်ပါတယ်။ဘာဆိုနာတင်ကတော့ဂျွန်လ30ရက်နေ့မှာအက်တလက်တီကိုမက်ဒရစ်နဲ့ကစားမဲ့လာလီဂါပွဲစဉ်မှာပရိသတ်တွေကွင်းထဲမှာပေါင်ခွင့်ရရှိအောင်ကြိုးပမ်းနေတယ်လို့ဆိုပါတယ်စပိန်ဝင်ကြီးချုပ်ပက်ဒရိုဆန်ချက်ကစနေနေ့တုန်းကစပိန်နိုင်ငံတွင်ပိတ်ဆို့မှုတွေကိုပယ်ဖျက်ပေးခဲ့ပြီးနောက်ဘာဆိုနာဘက်ကကွင်းထဲမှာပရိသတ်တွေဝင်ခွင့်ရဖို့ကြိုးပမ်းနေတာပါဒါပေမဲ့2 နဲ့ 2က1 မီတာခွဲကွာရမယ်ဆိုတဲ့အသိပေးမှုတွေရှိနေသလိုဘာဆိုနာတင်ကတော့ပရိသတ်9000ကျော်ဆန့်တဲ့ကွင်းထဲမှာ3 ပုံ1 ပုံလောက်ကိုဝင်ခွင့်ရအောင်ကြိုးပမ်းနေတာဖြစ်ပြီးအတိုင်းအတာတစ်ခုတည်းပြည်သက်တွေဝင်ခွင့်ပေးနိုင်ပွဲရှိနေကြောင်းလဲစပိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဂျူဗန်တက်စ်ကတော့သူတို့ရဲ့ကွင်းလင်ကစားမှာပယားနစ်ကိုခေါ်ယူချင်ပါကဘာစီလိုနာအနေနဲ့ဇွန်လကုန်ထိနောက်ဆုံးထားခေါ်ယူရမယ်လို့ဆိုပါတယ်ဂျူဗန်တက်စ်ကတော့သူတို့ရဲ့ကွင်းလင်ကစားမကိုရောင်းချဖို့ပြင်ဆင်နေပြီးဘာစီလိုနာရဲ့ကွင်းလင်လူအာထော်မယ်လို့နဲ့အလဲလှယ်ပြုလုပ်ချင်နေတာပါဘာစီလိုနာကစားမကတော့ဂျူဗန်တက်စ်ကတစ်နှစ်ကိုယူရို9 သန်းထိလောက်ခလာစာကန်လန်ထားပေမဲ့စီရီအေကိုပြောင်းရွှေ့ဖို့စိတ်ဝင်စားမှုမရှိပဲဘာစီလိုနာမှာဆက်နေမယ်ဆိုပြီးညှင်းဆန်ထားတာပါဒါကြောင့်ကလပ်သင်းနှစ်သင်းကတော့ကစားမအလဲထက်ကိုအဆင်မပြေပဲလက်ရှိချိန်ထိဆွေးနွေးမရဖြစ်နေတာပါရီယယ်မက်ဒရစ်အသင်းကတော့ဆိုစီတက်ကိုအငှားချထားတဲ့လူငယ်ကွင်းလက်ကစားမအိုဒီဂတ်ကိုနောက်ထပ်100သင်းအငှားချတော့မယ်လို့ဆိုပါတယ်ဆိုစီတက်အသင်းကတော့နော်ဝေးလူငယ်ကစားမကိုကလပ်သင်းမှာဆက်ရှိဖို့လိုရှိနေပြီးရီယယ်နဲ့100သင်းတက်တန်းတိုးဖို့ကမ်းလှမ်းမှုကိုသဘောတူညီမှုရခဲ့တာကြောင့်လာမယ့်ရာသီမှာတော့ဇူဒန်ရဲ့အသင်းမှာအိုဒီဂတ်ကိုတွေးရမှာမဟုတ်ပဲဆိုစီတက်အသင်းမှာပဲနောက်ထပ်100သင်းကစားဖို့သဘောတူညီမှုရခဲ့ပြီဖြစ်ပါတယ်လာလီဂါကလပ်ရီယယ်ဘတ်တစ်အသင်းရဲ့နီးပြဖြစ်သူဖရန့်ဆက်ရူဘီကတော့ဘီဘာအိုကိုရှုံးနိမ့်ခဲ့တဲ့ပွဲပြီးမှာယာဒူးကထုတ်ပယ်ခံရပြီဖြစ်ပါတယ်။ပြန်ဆခဲ့တဲ့လာလီဂါပွဲစဉ်တွေမှာပွဲတိုင်းရှုံးထားတာဖြစ်ပြီးအဆင့်14နေရာထိရောက်ရှိနေတဲ့အတွက်ကြောင့်သူ့ကိုနီးပြယာဒူးကထုတ်ပယ်လိုက်တယ်လို့ဆိုတာပါ၃ပွဲကင်ပြီးမှာ၃ပွဲလုံးရှုံးထားတဲ့သူ့ကိုထုတ်ပယ်လိုက်ပြီးနောက်အားကစားဒရိုက်တာဖြစ်သူအလက်စစ်ကယာဒီကုန်ထိဘတ်တစ်အသင်းကိုတာဝန်ယူသွားမှာဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်ရဲ့အသင်းကောင်းဆောင်နောက်ခံလူဟာရူမကွိုင်ယာကတော့လက်ရှိကျွန်တော်တို့အသင်းရဲ့လူစင်းကဘယ်အသင်းကိုမဆိုအနိုင်ယူစွမ်းရှိတယ်လို့ဆိုလိုက်ပါတယ်လက်ရှိနေထားရအင်ကွင်းဝေးကွင်းဆိုတာထက်ပွဲတိုင်းကိုအာယုံဆိုင်ကစားနေရပေမဲ့ကျွန်တော်တို့အနေနဲ့ပရီးမီးယားလိမှာပွဲတိုင်းကနေ3 မှတ်ရနိုင်ဖို့ကောင်းဆုံးခြေစွမ်းမျိုးကိုပိုင်ဆိုင်ထားတာကြောင့်ဘယ်အသင်းကိုမဆိုအနိုင်ယူစွမ်းရှိတယ်လို့ဟာရူမကွိုင်ယာကပြိုင်ဘက်တွေကိုသတိပေးလိုက်တာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်နဲ့ဥရောပကလပ်တွေကခေါ်ယူဖို့ကြိုးပမ်းနေတဲ့ဘရူရှာဒေါ့မန်ရဲ့တောင်မန်ကစားမဂျေဒန်ဆန်ချိုကိုတော့ဂျာမန်ကလပ်ကပေါင်တန်း90နဲ့ရောင်းချဖို့စီစဉ်နေပြီလို့ဆိုပါတယ်ဂျာမန်မီဒီယာတွေရဲ့ဖော်ပြချက်အရဒေါ့မန်ကအစောပိုင်းတုန်းကပေါင်115ကနေ120ထိတောင်းဆိုထားတဲ့အင်္ဂလန်တောင်မန်ကစားမကိုရောင်းချဖို့စီစဉ်လာပြီးသူ့နေရာမှာအစားထိုးနိုင်မဲ့ကစားမတွေကိုတွေ့ထားပြီးဖြစ်တယ်လို့ဆိုတာပါဒါကြောင့်ဘရူရှာဒေါ့မန်အနေနဲ့သူတို့ရဲ့တောင်မန်ကစားမကိုပေါင်တန်း90လောက်နဲ့ရောင်းချဖို့ပြင်ဆင်နေတာဖြစ်ပြီးမန်ချက်စတာယူနိုက်တက်ကတော့အဲ့ဒီအချိန်တိုင်းတကယ်ဖြစ်လာပါကဝယ်ယူဖို့အသင့်ရှိနေတယ်လို့ဂျာမန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ချက်စီတင်ကရောင်းချမယ်ဆိုပြီးသတင်းတွေထွက်နေတဲ့ကွင်းလယ်ကစားမအန်ဂိုလိုကန်တီနဲ့ပတ်သက်ပြီးနီးပြလမ်ဘတ်ကတော့သူ့ရဲ့အမြင်ကိုထုတ်ပေါ်ပြောကြားခဲ့ပါတယ်လမ်ဘတ်ကတော့ကန်တီဟာကလပ်သင်းအတွက်အရေးပါဆုံးကွင်းလယ်ကစားမတူဖြစ်ပြီးသူ့အသင်းမှာဆက်နေသွားမှာဖြစ်လို့သူနဲ့လည်းကာလာရှေကြာလက်တွဲသွားလို့တယ်လို့ဆိုခဲ့တာပါကန်တီကိုတော့ချက်စီတင်ကပေါင်တန်း90လောက်ရရင်ရောင်းချဖို့ပြင်ဆင်နေပြီးသူ့ရဲ့နေရာမှာဝက်ဆန်ရဲ့လူငယ်ကစားမဒန်ဂလန်ရိုက်စ်နဲ့ပြန်လဲအစားထိုးခြင်းနေတယ်လို့ဗြိတိန်မီဒီယာတွေမှာအစောပိုင်းတုန်းကဖော်ပြထားတာလည်းဖြစ်ပါတယ်
တခါစီးရီးကလပ်ရိုမာအသင်းကလည်းထော်တနမ်ဟော့စပါရဲ့နောက်ခံလူရန်ဗတွန်ကန်ကိုခေါ်ယူဖို့ဆွေးနွေးနေပြီဖြစ်ပါတယ်စပါအသင်းမှာတော့စာချုပ်သက်တမ်းကုန်ဆုံးပြီဖြစ်တဲ့ဗတွန်ကန်ဟာရီယာဒီမှာအသင်းကထွက်ခွာတော့မှာဖြစ်တယ်လို့လက်ရှိချိန်ဒီစပါနဲ့ကာလာတိုစာချုပ်ချုပ်ဆိုထားနိုင်ခြင်းမရှိတာကြောင့်သူ့ကိုရိုမာအသင်းကခေါ်ယူဖို့ကြိုးပမ်းနေတာပါ33နှစ်အရွယ်ရှိတဲ့ဘယ်ဂျီယန်လက်ရွေးစင်နောက်ခံလူကိုတော့အင်တာမီလန်နာပိုလီနဲ့ရိုမာအသင်းတွေအပြင်သူ့ရဲ့ကလပ်ဟောင်း IS ကလည်းခေါ်ယူနေတာဖြစ်ပါတယ်ရန်ဗတွန်ကန်ကတော့သူ့အနေနဲ့လောက်ခလာစာ3,300ထိပေးနိုင်မဲ့ကလပ်သင်းကိုသာပြောင်းရွှေ့ဖို့စဉ်းစားထားကြောင်းသူ့ရဲ့ agent ကဆင်ထုတ်ပေါ်ကြေညာထားတာလည်းဖြစ်ပါတယ်ထော်တနမ်ဟော့စပါကတော့သူတို့ရဲ့နောက်ခံလူကိုရာသီကုန်ထိကာလာတိုစာချုပ်ချုပ်ဆိုဖို့ကြိုးပမ်းနေပေမဲ့လက်ရှိချိန်ထိအဆင်မပြေသေးပဲဖြစ်နေတာပါလီဗာပူးသင်းကလည်းတောင်မန်ကစားမဆာဒီယိုမာနီကိုလိုက်ပေးပြီး PSG ရဲ့စူပါစတာခီလီယန်အမ်ဘပ်ပေကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်ပြင်သစ်နာမည်ကြီးသတင်းစာဖြစ်တဲ့လက်ခိရဲ့ဖော်ပြချက်အရလီဗာပူးက22နှစ်အရွယ်ရှိတဲ့ခီလီယန်အမ်ဘပ်ပေကိုစိတ်ဝင်စားနေတာအချိန်တော်ကြာမြင့်ခဲ့ပြီဖြစ်ပြီးသူ့ကိုခေါ်ယူနိုင်ဖို့အတွက်ကလပ်သင်းကတောင်မန်ကစားမဆာဒီယိုမာနီကိုအသုံးချချင်တယ်လို့ဆိုတာပါPSG ကလည်းမာနေကိုခေါ်ယူနေတာကြောင့်လီဗာပူးရဲ့ကမ်းလှမ်းမှုကိုစိတ်ဝင်စားတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်အင်တာမီလန်အသင်းကတော့ကွင်းလယ်ကစားမစတက်ဖရီနိုဆန်စီကိုအပိသက်ခေါ်ယူနိုင်တော့ပြီဖြစ်ပါတယ်24နှစ်အရွယ်ရှိတဲ့ကွင်းလယ်ကစားမဆန်စီဟာစီးတီးကလပ်ဆာဆွေလိုကနေအငှားနဲ့ပြောင်းခဲ့တာဖြစ်ပြီးဒီနေ့ရာသီမှာအန်တိုနီယိုကွန်တေရဲ့အသင်းမှာခြေစွမ်းပြကစားနေသူလည်းဖြစ်ပါတယ်အင်တာကတော့အဲ့ဒီကစားမကိုယူရို30နဲ့အပိသက်ခေါ်နိုင်ဖို့သဘောတူညီမှုရခဲ့တာဖြစ်ပြီးမကြာမီအချိန်တွင်းတီးပြူကြေညာဖို့ရှိနေတာပါပရီးမီးယားလိဂ်ကလပ်တွေဖြစ်ကြတဲ့နယူးကာဆယ်နဲ့အေဗာတန်အသင်းတွေကလည်း AC မီလန်ကနေထွက်ခွာဖို့ကြိုးပမ်းနေတဲ့ကွင်းလယ်ကစားမကက်စီကိုအလိုရှိနေကြောင်းသိရပါတယ်23နှစ်အရွယ်ရှိတဲ့သူကိုတော့အေဗာတန်ရဲ့နီးပြကာလိုအန်ချယ်လော်တီနဲ့နယူးကာဆယ်အသင်းကပိုင်ရှင်သစ်တွေဖြစ်လာခဲ့ပါကသူ့ကိုအလိုရှိနေကြောင်းသိရတာပါ AC မီလန်ကတော့အာဆနယ်ကစိတ်ဝင်စားခဲ့မှုတဲ့သူတို့ရဲ့ကွင်းလယ်ကစားမကိုယူရို30လောက်ထိလိုရှိနေတာဖြစ်ပြီးအေဗာတန်နီးပြကာလိုအန်ချယ်လော်တီကတော့ပေးဖို့အသင့်ရှိနေကြောင်းဖော်ပြထားသလိုနယူးကာဆယ်အသင်းကလည်းစောင့်ကြည့်နေတာလည်းဖြစ်ပါတယ်အာဆနယ်သင်းရဲ့လူငယ်ကွင်းလယ်ကစားမမက်ထရီယေဂွမ်ဒူစီကတော့ဘရိုက်တန်နဲ့ပွဲမှာပြုလုပ်ခဲ့တဲ့ဖြစ်ရကြောင်းပွဲပယ်ခံရနိုင်ပွဲရှိကြောင်းနီးပြအာထေတာကဝန်ခံပြောကြားလိုက်ပါတယ်အဲ့ဒီပွဲပြီးမှာတော့ပြင်သစ်လူငယ်ကစားမကဘရိုက်တန်ရဲ့တိုက်စစ်မှုနေပူပေးရဲ့လေဘင်းကိုညှစ်ခဲ့ကြောင်းရုပ်သံတွေမှာဖော်ပြထားတာကြောင့်အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကတော့အဲ့ဒီဖြစ်ရကိုပြန်လည်သုံးသပ်ပြီးစစ်ဆေးသွားပွဲရှိနေတာပါအာဆနယ်သင်းကတော့လက်ရှိမှာဒဏ်ရာပြဿနာတွေများစွာနဲ့ရင်ဆိုင်နေရသလိုပြန်ကစားတဲ့ပရီးမီးယားလိနှစ်ပွဲလုံးကိုလည်းရှုံးထားတဲ့အချိန်ကွင်းလယ်ကစားမဂွမ်ဒူစီကိုပါမထင်မှတ်ပဲဆုံးရှုံးရပွဲရှိနေတာလည်းဖြစ်ပါတယ်အာဆနယ်ဟာချန်ပီယံရှစ်ကလပ်ဝက်စ်ဘရွန်ရဲ့နောက်ခံလူနေသန်ဖာကူဆန်ကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်အသက်19နှစ်အရွယ်သားရှိသေးတဲ့နောက်ခံလူကိုတော့ထော်တနမ်ဟော့စပါကလည်းခေါ်ယူဖို့ကြိုးပမ်းနေချိန်အာဆနယ်သင်းကပေါင်17တန်းထိသုံးပြီးခေါ်ယူနေတာပါနေသန်ဖာကူဆန်ကတော့ပြီးခဲ့တဲ့ဆောင်းရာသီကာလာတုန်းကပရီးမီးယားလိဂ်ကပဲခရစ္စတယ်ပဲလစ်ကိုပြောင်းရွှေ့ဖို့သဘောတူညီမှုရခဲ့ပြီးမှနောက်ဆုံးချိန်မှာပြက်ပြေသွားခဲ့ရသူလည်းဖြစ်ပါတယ်အာဆနယ်သင်းရဲ့နီးပြမီခဲအာထေတာကလူငယ်ကစားမလေးနေသန်ဖာကူဆန်ဟာပရီးမီးယားလိမှာအံဝန်နိုင်ကြောင်းနဲ့သူတို့အသင်းအတွက်အလားအလာရှိတဲ့ကစားမတစ်ယောက်ဖြစ်တာကြောင့်ခေါ်ယူဖို့ကြိုးပမ်းချင်နေတာလည်းဖြစ်ပါတယ်ဘိုင်မြူနစ်သင်းကတော့မန်ချက်စတာစီးတီးရဲ့တောင်ပန်ကစားမလီရိုက်ဆာနေကိုခေါ်ယူဖို့လက်လျှော့သွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်2021ခုနှစ်မှာစီးတီးနဲ့အတူစာချုပ်သက်တမ်းကုန်ဆုံးတော့မဲ့ဂျာမနီတောင်ပန်ကစားမကိုတော့ဘိုင်ယန်သင်းတောင်ရှိသူတွေကခေါ်ယူဖို့ပြင်းပြနေသလိုကစားမကိုယ်တိုင်ကလည်းဘွန်ဒက်စလီဂါကိုပြောင်းရွှေ့ချင်နေတာပါဘိုင်ယန်ကတော့အစောပိုင်းတုန်းကပေါင်350နဲ့ခေါ်ယူဖို့ကမ်းလှမ်းမှုတစ်ခုပြုလုပ်ထားပေမဲ့မန်ချက်စတာစီးတီးကရောင်းချဖို့ညှင်းဆန်ခဲ့ပြီးသူ့ရဲ့အပြောင်းရွှေ့ကိုပယ်ချခဲ့တာပါစီးတီးနေနဲ့လာမယ့်ရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့လက်လွတ်ရပွဲရှိတဲ့သူတို့ရဲ့တောင်ပန်ကစားမကိုပေါင်65တန်းအထက်ရရှိပါကရောင်းချဖို့စီစဉ်ထားပေမဲ့ဘိုင်ယန်သင်းနေနဲ့အလောက်ထိပေးဖို့စီစဉ်မရှိကြောင်းနဲ့လာမယ့်နွေရာသီမှသာခေါ်ယူပွဲရှိနေကြောင်းဂျာမန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်လီရိုက်ဆာနေကိုတော့ချိန်ထဲမှာပဲပြင်သစ်ချန်ပီယံ PSG ကလည်းခေါ်ယူဖို့စိတ်ဝင်စားနေတာဖြစ်ပြီးဝိုင်းရင်တောင်ပန်ကစားမဒီမာရီယာနေရာမှာအစားထိုးပွဲရှိနေကြောင်းပြင်သစ်မီဒီယာတွေမှာဖော်ပြထားတာကြောင့်ဘိုင်မြူနစ်အနေနဲ့ဖိအားတွေနဲ့ရင်ဆိုင်ရပွဲရှိနေတာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ